မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံရေးကြံချပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်။အခုအချိန်ကစပြီးတိုင်းနဲ့မြန်မာပြည်အောင်စုပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါပထမဦးစွာတရက်ချောင်းတိုက်ပွဲမှာစစ်သား3ဦးသေဆုံးတဲ့သတင်းတင်ဆက်ပါမယ်။တနင်္သာရီတိုင်းတရက်ချောင်းမြို့နယ်တွင်တိုက်ပွဲဖြစ်ပွားပြီးစစ်သား3ဦးသေဆုံးခဲ့ကြောင်းတင်းငတ်ပြောက်ကြားတပ်ဖွဲ့ကထုတ်ပြန်ပါတယ်။ဒီဇင်ဘာလ18ရက်နေ့နနက်10နာရီခန့်တွင်ဗရောက်ကြီးရွာအနီး၌တင်းငတ်ပြောက်ကြားတပ်ဖွဲ့နှင့်အကြမ်းဖက်စစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲဖြစ်ပွားပြီးနောက်အကြမ်းဖက်စစ်တပ်စစ်ကြောင်းသည်ဗရက်ရွာရေပူစမ်းသွားသည့်တောလမ်းမှအတိုင်းဝင်ရောက်လာပြီးလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်တက်ခဲ့သောကြောင့်လူငယ်တဦးလက်နက်ကြီးကြီးထိမှန်ကတွေးထွက်လွန်ပြေးသေဆုံးသွားကြောင်းနင်းမြေခန့်သတင်းမြစ်များကဆိုပါသည်ဆက်လက်တင်ဆက်မှာကမုံရွာမန္တလေးလမ်းပေါ်ကညောင်ပင်ဝန်းရဲစခန်းပစ်ခတ်တိုက်ခိုက်ခံရတဲ့သတင်းမှာစကိုင်းတိုင်းမုံရွာမန္တလေးလမ်းပိုင်းတွင်ပြည်သူများကိုငွေကြေးကောက်ခံနေသည့်ညောင်ပင်ဝန်းရဲစခန်းကိုဒီဇင်ဘာ20ရက်နေ့နနက်9နာရီအချိန် PDF များကပစ်ခတ်တိုက်ခိုက်ခဲ့ကြောင်းဒေသခံတွေထပ်မသိရှိရပါသည်။ပစ်ခတ်တိုက်ခိုက်နေချိန်တွင်ပြည်သူကားများတွာလာနေခြင်းကြောင့်ပြန်လည်ဆုတ်ခွာလာရကြောင်းအကြမ်းဖက်စစ်ကောင်စီဝင်များ၏ထိခိုက်မှုကိုမသိရသေးကြောင်းဒေသခံ PDF တွေကထုတ်ပြန်ထားပါသေးရှင်။နောက်ဆုံးအနေနဲ့ရေခလာရ986တရင်ကို RPG ဖြင့်ပြစ်ခတ်မှုစစ်သား4ဦးသေဆုံးတဲ့သတင်းတင်ဆက်ပါမယ်။မွန်ပြည်နယ်ရေမြို့နယ်ခလာရ986တရင်ကို RPG ဖြင့်ပြစ်ခတ်မှုစစ်သား4ဦးသေဆုံးပြီး3ဦးပြင်းထန်ဒဏ်ရာရရှိကြောင်းရေဘလူးတပ်ဖွဲ့ခေါင်းဆောင်ထံမှသိရှိရပါသည်။ဒီဇင်ဘာလ20ရက်နေ့မွန်လွဲပိုင်းတွင်ရေးမြုံနယ်ခလာရ986တရင်ကို RPG ဖြင့်ပစ်ခတ်တိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါရဲ့ရှင်